ยนีตาธนาเราเนี่ยนั่นเท่างายาชาวเสียงอาขอสาตกฤทธังทุงยาชิเศษเต้าสุริยโยลาบิโจคุณเยนีคริเนี่ยนั่นเท่านั่นเสร็จดิเอาดูบาละนั่นเสกคุณเยปุโรหิตญาจังญาณิจังกาลาพิบาร์เรอีกเรื่องสุริยโยลาสังกูเยคริเนี่ยนั่นเท่านั่นเสร็จดิอรูปาละสลีจตาปริณีโรงะอมจีอิชังกิตุมุติจองได้มาอรงสวนนิสวนตะนิราสวนเคยเปโพสิมญาณเนี่ยตะวะญาณิอชุยปิสิลีภานวะกามาหลุดันเนี่ยอุกุโกโจดออีเลตาปิฏากุโกโจมิตาสุรุเยกุตุโกบอญิโรอนุมหรณะมะปุคยาติบาวุพญิเลเลเจ้านานีราจองณีเกณฑ์อนุโมทนาลีลောက်เปตุรุจิญจิญอิเสฉะปีเกราบ่เนาะตะกาตาวงาสาจาพญิยะแลอญาธีตาเปลี่ยนจั่วราสรอกไอ้นี่อ่ะมโหเลยอ่ะตะยังปีเกเรตะทินญุลาสัน1383ခုเนตะทินญุลาสัน9ရက်ခရင်းเน2021ออกตุลาคม14ရက်ยาตาบริณีกุตุชินอุกุโกโจดอเอเอเลตาปิฏากุโกโจมิตาสุริยะกุตุโกบุญญิโรอคุอปุกินเวเตยาอีดาลีอนุโมทนาปิゅบาเมอปุกินเวเตยาอีอปุโซรากะรอกิเลสากะเลอปุบาเวโทกิเลสาอยังขันมีผิดลาเดอกุตุเตยาสุริกะเลอปุบาเวတခါလောကရဲ့နေရတဲ့အခါမှာထိုကိလေသာအပူအကုသိုလ်တရားစိုးတွေရဲ့အပူကြောင့်ဆင်းရဲဒုက္ခတွေဆိုတာလေရောက်လာတဲ့ဆိုရင်ဆင်းရဲဒုက္ခဆိုတာလေအပူပါပဲတခါသက်မဲ့သက်ရှိအနှောက်အယှက်ဘေးရန်အန္တရာယ်တွေဆိုတာလေအပူတွေပါပဲဒါကြောင့်မလို့အပူဆိုတာအတွင်းခံအရင်းခံဖြစ်တဲ့ကိလေသာနဲ့တကွဒီထိုကိလေသာကြောင့်ဖြစ်လာတဲ့အကုသိုလ်တရားထိုအကုသိုလ်တရားကြောင့်တွေ့ကြုံခံစားရတဲ့ဆင်းရဲဒုက္ခပေးရန်ဒီအဲ့ဓာဒီအလုံးဟာအပူတွေပါပဲဘုန်းကြီးတို့မဇ္ဈိမနိကေထဲမှာမူလပါဏသာထဲမှာဒီတဗ္ဗတဝတုဆိုတာဘုန်းကြီးတို့ရှိပါတယ်ထိုတဗ္ဗတဝတုဟာအာသဝခတ်သိန်းကိုတားဆီးပိတ်ဆို့ဖို့ညစာဘုရားကဟောကြားထားတဲ့သုတ်တော်ဖြစ်ပါတယ်။ဒါကြောင့်မလို့အပူကင်းဝေးတရားဤနော်။ဒါလေးဘုန်းကြီးတို့အနုမောနာပြုပါမယ်။ညစာဘုရားသာဝတိပြည်စေတဝန်ကျောင်းမှာတရင်သုံးနေတဲ့အချိန်တုန်းကယဟန်တွေကိုညစာဘုရားကဟောကြားခဲ့တာဖြစ်ပါတယ်။ဒီတရားတော်ဟာဘုန်းကြီးတို့အားလုံးဒီအရေးတကြီးသိရှိနားလဲကျင့်ရမယ်တရားတော်ဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီအာသဝဆိုတဲ့တရားဟာဘုံအပြင်ဘဝတိုင်အောင်ပိတ်ဆို့တတ်တဲ့တရားပေါ့လေ။နော်ဘုံအပြင်ဘဝတိုင်အောင်ပိတ်ဆို့တတ်တဲ့တရား။တတဝရရဲ့တဏ္ဍာမှာအခမလက်ယူစီးဖြစ်ပွားနေတဲ့တရား။ဒီနေရာမှာတော့လောဘအစရှိတဲ့အကုသိုလ်တရားတွေနဲ့တကွထိုအကုသိုလ်တရားကြောင့်တွေ့ကြုံခံစားရတဲ့ဆင်းရဲဒုက္ခတွေဘေးရန်တွေဒါတွေကိုအာသဝလို့ခေါ်ပါတယ်အပူတွေလို့ပဲဘုန်းကြီးတို့အလွယ်ပြောကြပါစို့ဒီတဘာသဝဆိုတဲ့သုတ်ဟာအဲ့ဒီအာသဝတွေမဖြစ်ပွားဖို့ပိတ်ဆို့တားဆီးနည်းတွေကိုရသော်ဘုရားကဟောကြားထားတဲ့သုတ်တော်ဖြစ်ပါတယ်အဲ့ဒီမှာမြတ်စွာဘုရားကယဟန်တို့တဲ့ဒီအာသဝတွေဟာဘယ်ပုဂ္ဂိုလ်မှသာကုန်ခန့်မလဲဆိုရင်တော့တိသူမြင်သူအာသာလျင်အာသဝတွေဟာကုန်ခန့်ပါတယ်တဲ့မတိမမြင်တဲ့ပုဂ္ဂိုလ်မှအာသဝတွေမကုန်ခန့်ဘူးပြောလို့ရှိရင်ဒီအပူကိုအပူမှန်သိပြီးတော့အပူပဲเจ้านีลั่นกองนี้ကိုตีပြီးတော့
ြင်းကျင်ရင်နဲ့ပြောလို့ရှင်တရားလမ်းကြောင်းမို့ရောက်သွားတဲ့တရားသိမြင်တဲ့ပုဂ္ဂိုလ်တွေပဲဒါအာသဝကုန်တော့အဲ့ဒါကိုပဲဘုန်းကြီးတို့ကိလေသာပယ်သတ်နည်းခုနှစ်မျိုးလို့လည်းပြောလို့ရပါတယ်ကိလေသာပယ်သတ်နည်းခုနှစ်မျိုးတဲ့ယဟန်တို့ငါဖရာသည်တိတူမြင်သူအာသာလင်အာသဝကုန်ခန်းခြင်းကိုဟောတယ်မတိမမြင်သူအာသဝကုန်ခန်းခြင်းကိုမဟောဘူးဘာကိုသိသူမြင်သူအာသဝကုန်ခန်းခြင်းကိုဟောတယ်လဲဆိုရင်နှစ်ချက်သင်တင်စွာနှလုံးသွင်းခြင်းစာနေတော့ယောနိသောမနတိကာရမတိမတဲ့နှလုံးသွင်းခြင်းအာယောနိသောမနတိကာရဒီယောနိသောမနတိကာရအာယောနိသောမနတိကာရကိုသိသူမြင်သူအာသောတရားတွေကိုမှတ်ပါတယ်ယဟန်တို့တဲ့မသိမသိနှလုံးသွင်းတဲ့ပုဂ္ဂိုလ်မှာမဖြစ်သေးတဲ့အာသဝတွေဖြစ်လာတယ်ဖြစ်ပြီးသားအာသဝတွေလည်းတိုးပွားလာတယ်အာသဝဆိုတာအခုနပြောခဲ့တဲ့တတဝါရီရဲ့တဏ္ဍမှာမပြတ်ယူစီးနေတဲ့အကုသိုလ်တရားထိုအကုသိုလ်တရားကြောင့်ဖြစ်ပေါ်ခံစားရတဲ့ဆင်းရဲဝေဒနာနှင့်ဘေးရန်မျိုးစုံအဲ့ဒါကိုဒီသုတ်တော်မှာအာသဝလို့ဒီလိုဆိုပါတယ်ဒါကြောင့်မလို့နှလုံးသွင်းမသိမသိဖြစ်နေရင်အဲ့ဒီပုဂ္ဂိုလ်မှာမဖြစ်သေးတဲ့အာသဝတွေဖြစ်မယ်ဖြစ်ပြီးသားအာသဝတိုးမယ်အဲတင်းတင်းစွာနှလုံးသွင်းတဲ့ပုဂ္ဂိုလ်မှာတော့မဖြစ်သေးတဲ့အာသဝတွေလည်းမဖြစ်တော့ဘူးဖြစ်ပြီးသားအာသဝတွေကနေပြီးတော့လည်းအပူတွေကနေလည်းကင်းသွားမယ်အဲ့ဒီမှာအဲ့ဒီအာသဝတွေဟာအခုနပြောတဲ့ကိလေသာပယ်သတ်နည်းခုနှစ်မျိုးအရာအာသဝကိုလေဒါဘုန်းကြီးတို့ခုနှစ်ပိုင်းပြောလို့ရတယ်။အာသဝခုနှစ်မျိုးလို့ပြောလို့ရတာ။ခုနှစ်မျိုးဆိုတာပေပုံနီးလန်းအရာခုနှစ်မျိုးဖြစ်သွားတာပေါ့လေ။သင်မတင်ဆင်ခြင်းဉာဏ်မြင်ပေသအိမ်ပိသက်သင်မတင်ဆင်ခြင်းဉာဏ်မြင်ပေသအိမ်ပိသက်ဉာဏ်ဆင်မိဝေသနော်ဉာဏ်ဖြင့်ဆင်ခြင်းမိဝေသသင်မတင်ဆင်ခြင်းဉာဏ်မြင်ပေသအိမ်ပိသက်ဉာဏ်ဖြင့်ဆင်ခြင်းမိဝေသဒါဘာပြောလဲဆိုတော့သင်မတင်ဆင်ခြင်းဉာဏ်မြင်ပေသဆိုတာမိမိသင်ယူလေ့ကျက်ထားတဲ့စာပေပရိယတ်တွေရှိတယ်လူတွေဆိုရင်တရားတွေနားထောင်တာတွေရှိတယ်ဆရာသမားအဆုံးအမတွေနားထောင်ထားတာတွေရှိတယ်အဲ့ဒါကိုမိမိသင်ယူလေ့ကျင့်ထားတဲ့စာပေပရိယတ်တရားဘုဒ္ဓတွေနဲ့သင်မသင်ဆင်ခြင်လိုက်ပါပြောသင်မပြောသင်လှုပ်သင်မလှုပ်သင်တွေးကြံသင်တွေးမတွေးတွေးကြံသင်မသင်အဲ့ဒါကိုသင်မသင်ဆင်ခြင်လိုက်ပြီးတော့ဉာဏ်အမြင်ကိလေသာကိုပယ်သနိုင်တဲ့ဉာဏ်အမြင်ရအောင်လုပ်လိုက်အဲ့ဒီကိလေသာကိုပယ်သနိုင်တဲ့ဉာဏ်အမြင်ရအောင်ပြုလုပ်ပြီးတော့မှကိလေသာကိုပယ်သပါတဲ့နော်ဒါခဏနေဘုန်းကြီးတို့အရှင်တိဋ္ဌဗုဒ္ဓမထေရအကြောင်းပြောပါမယ်သတ္တပိတအရှင်မြတ်ရဲ့ကိလေသာပယ်သနည်းလေးပေါ့နော်အဲ့တော့နံပါတ်၁ကတော့သင်မသင်ဆင်ခြင်းဉာဏ်မြင်ပယ်သကိုယ်သင်ယူလေ့ကျင့်ထားတဲ့စာပေဘုဒ္ဓတွေနဲ့သင်မသင်ဆင်ခြင်းပြီးတော့ကိလေသာကိုပယ်သနိုင်တဲ့ဉာဏ်အမြင်ရအောင်ပြုလုပ်ပြီးတော့မှကိလေသာကိုပယ်သခြင်းအဲ့ဒါဉာဏ်အမြင်ဖြင့်ဉာဏ်အမြင်ဖြင့်ပယ်အပ်သောအာသဝလို့ခေါ်တယ်ဉာဏ်အမြင်ဖြင့်ပယ်အပ်သောအာသဝဒုတိယကတော့အိမ်ပိတ်တဆိုတာအိမ်ပိတ်တဆိုတာအိန္ဒြေတွေကိုပိတ်ဆို့ခြင်းအပြင်စောင့်စည်းခြင်းအပြင်ပယ်သတာအဲ့ဒါကိုစောင့်စည်းခြင်းဖြင့်ပယ်အပ်သောအာသဝလို့ခေါ်တယ်။ဉာဏ်နာနာရှာကိုစိတ်အဲ့ဒီအိန္ဒြေတွေကိုစောင့်စည်းရပါတယ်။ပိတ်ဆို့ခြင်းအပြင်အဲပယ်သတ်တာ။တခါတတိယကျတော့ဉာဏ်ဖြင့်ဆင်ခြင်းမိဝဲသာအဲ့ဒါကဘာလို့လဲပစ္စည်းလေးပါဆိုကြပါစို့ဘုန်းကြီးတို့ဖရာခွင့်ပြုထားတဲ့ပစ္စည်းလေးပါပရိသင်္ဃာယောနိသောစိဝရံပတိသေးဝါမိနော်ဉာ
ံဖြင့်ဆင်ញင်ပြီးတော့နင်းငါမြွေပါလေဟောပရိသင်္ဃာယောနိသောပိဏပါဒံပတိသေးဝါမိဉာဏ်ဖြင့်ဆင်ញင်ပြီးတော့ဆွမ်းစားသည်မြွေသုံးဆောင်ပါလေဗောနော်အဲအဲ့လိုမျိုးဒီဉာဏ်အမြင်လေးနဲ့ယောနိသောပရိသင်္ဃာပရိသင်္ဃာယပညာဖြင့်ဒါလေးပါလေယောနိသောဆင်ញင်တာဉာဏ်ဖြင့်ဆင်ញင်တာဉာဏ်အမြင်လေးနဲ့ဆင်ခြင်ပြီးတော့မြည်ဝဲတာအဲ့ဒါလေကိရိတာပေတ္တဏိတစ်မျိုးပဲအဲ့ဒါကိုကြတော့ဘာလို့ခေါ်လဲဆိုတော့မြည်ဝဲသုံးဆောင်ခြင်းဖြင့်ပဲ့အပ်သောအတဝါကိရိတာပေတ္တဏိအရာပြောရရင်တော့ဉာဏ်အမြင်ဖြင့်ဆင်ခြင်မြည်ဝဲသောအားဖြင့်ကိရိတာကိုပေတ္တခြင်းအဲ့ဒါတော့ရှင်းပါလားပစ္စည်းလေးပါအပေါ်မှာပစ္စဝကနာနဲ့တုံဆွဲတယ်။နောက်ကိုယ်စိတ်ထဲမှာမရနိုင်တာကိုလိုချင်တယ်။အဲနှစ်သက်မှုကာမတဝါတွေဖြစ်တယ်။နောက်ဒိဋ္ဌာတဝါငါရတယ်ငါပစ္စည်းလိုခံယူတယ်ဒိဋ္ဌာတဝါတွေဖြစ်တယ်။အဲဒီလိုမျိုးကာမတဝါဘဝတဝါဒိဋ္ဌာတဝါအဝိဇ္ဇာတဝါလို့ခေါ်တဲ့ဒီအာတဝါတွေမဖြစ်အောင်ပစ္စည်းလေးပါသုံးဆောင်တဲ့အခါမှာဉာဏ်အမြင်ဖြင့်ဆင်ခြင်မှုဝဲတာဒါလည်းကိလေသာကိုပယ်တတ်တာပဲ။တမတင်ဆင်ခြင်းဉာဏ်မြင်ပယ်သအိမ်ပိသဉာဏ်ဖြင့်ဆင်ခြင်းမိဝဲသသုံးနည်း Now ဒီခံ၍ပယ်ရှောင်လွဲပယ်မေ့ပယ်ဖြောင်း၍သံစတုထကိလေသာပယ်တတ်နည်းကဘာလဲဆိုတော့ဒီဒီခံပြီးတော့မှပယ်တတ်ခြင်းအဘူအေးတန်နေမှတ်တီချင်းလေးလေးနေဘူးဒီမျိုးကင်းတန်နေတော့အပြင်ဘက်ကသူများဆယ်ရည်ဓာတ်တွေရှုပ်ချတာတွေအပြစ်တင်တာတွေပေါ့ဓာတ်တွေစသည်အဲ့ဓာတ်တွေကိုတီးခံပြီးတော့မှပယ်တတ်တာတီးခံ၍ပယ်အဲ့ဓာတ်တီးခံခြင်းဖြင့်ပယ်အပ်သောအာသဝတီးခံ၍ပယ်ရှောင်လွဲပယ်ရှောင်လွဲပြီးတော့မှပယ်တာရှောင်ရှားပြီးတော့မှပယ်အပ်တဲ့အာသဝဟုတ်တာပေါ့။ตาရေရှိတဲ့နေရာရှောင်တယ်။ဆူညောင်ကလုတ်တွေရှောင်တယ်။ဒါဘေးရန်ကင်းကြောင်းပဲ။နောက်မိတ်ဆွေရုပ်တွေကိုရှောင်ခြင်းနဲ့မိတ်ဆွေရုပ်ရှိတဲ့နေရာမျိုးကိုမသွားဘူး။ရှောင်ခြင်းနဲ့ပြောရရင်တော့အာသဝဖြစ်မဲ့နေရာပုတ်ခုစသည်ရှောင်ခြင်းအဲ့ဒါရှောင်ရှားခြင်းဖြင့်ပယ်အပ်သောအတ္တဝါလို့ခေါ်တယ်။တီးခံ၍ပယ်ရှောင်လွှဲပယ်မေ့ပယ်ဖြောက်၍သံမေ့ဖြောက်ပယ်ဖြစ်ပြီးတော့မှပယ်ရတာဒါလဲလိုတာပဲ။ကာမဝိတ္တိကြံစီမှုတွေဖြစ်လာတယ်စစ်ထားရင်ဒုက္ခများတော့မှာ။အဲ့ဒါမေ့ပယ်ဖြောက်ပြီးတော့နှင်ထုတ်ပြီးတော့မှပယ်တတ်ရတယ်။အဲ့ဒါမျိုးကိုပယ်ဖြောက်ခြင်းဖြင့်ပယ်အပ်သောအတ္တဝါလို့ခေါ်ဒီခံ၍ပယ်ရှောင်လွဲပယ်မေ့ပယ်ဖြောင်း၍သက်တခါခုနှစ်ခုမြောက်နောက်ဆုံးကတင့်မတင့်ဆင်ခြင်းဘုဆင်ပွားသက်တင့်မတင့်ဆင်ခြင်းဘုဆင်ပွားသက်ကိလေပြတ်နော်ဓမ္မအပူပြတ်တင့်မတင့်ဆင်ခြင်းဘုဆင်ပွားသက်အပူပြတ်အေးရနိဗ္ဗာန်ပြီနော်ဘောမာတမတင်ဆင်ခြင်းဉာဏ်မြင်ပေသအိမ်ပိသဉာဏ်မြင်ဆင်ခြင်းမိဝဲသတီးခံ၏ပေရှောင်လဲပေမေ့ပေဖြောက်၍သတ်တမတင်ဆင်ခြင်းဘုဇင်ပွားလက်ကိလေသအေးရနိဗ္ဗာန်ပြီနော်နောက်ဆုံးပေသနီလေးကဘုဇင်ခေါ်နပါပွားပြီးတော့ပေသတာတမတင်ဆင်ခြင်းပြီးတော့ဘုရင်တရားခွနပါတတိတံဘုရင်ဓမ္မဝုဇီယတံဘုရင်ဝိရိယတံဘုရင်ပိဋိတံဘုရင်ပတ္တတိတံဘုရင်သမာဓိတံဘုရင်ဥပေက္ခာတံဘုရင်ခေါ်တဲ့ဒီဘုရင်ခွနပါပွားများခြင်းအပြင်ကိလေသာကိုပယ်တတ်တာအလုံးကိလေသာပယ်တတ်နည်းခုနှစ်ခုအဲ့ဒါပွားများခြင်းဖြင့်ပယ်အပ်သောအတဝါအာသဝခုနှစ်မျိုးတဉဏ်အမြင်ဖြင့်ပယ်အပ်သောအာသဝဒါအတ္တမတင်ဆင်ခြင်းပြီးတော့ဉာဏ်အမြင်ရအောင်လုပ်ပြီးတော့ကိလေသာပယ်တတ်တာနှစ်ကစောင့်စည်းခြင်းဖြင့်ပယ်အပ်တဲ့အာသဝဆိုတာအိန္ဒြေ၆ပါးတာစီပိတ်ဆို့ပြီးတော့
ဆောင်စည်းပြီးတော့ကိလေသာပယ်တာ၃ကမိဝဲ၃ဆောင်ခြင်းဖြင့်ပယ်အပ်တဲ့အာသဝဆိုတာဉာဏ်ဖြင့်ဆင်ခြင်ပြီးတော့မိဝဲ၃ဆောင်တာဒါလည်းအာသဝပယ်တာပဲနောက်၄ကြတော့သီးခံ၍ပယ်သီးခံခြင်းဖြင့်ပယ်အပ်တဲ့အာသဝရှောင်လွှဲပယ်ရှောင်ရှားခြင်းဖြင့်ပယ်အပ်တဲ့အာသဝမေ့ပယ်ဖြောက်၍သာမေ့တာပယ်တာဖြောက်တာအဲ့ဒါလိုလုပ်ပြီးတော့ပယ်အပ်တဲ့အာသဝနောက်တင်းမတင်ဆင်ခြင်းဖွဲ့စဉ်ပွားလက်ကိလေသာအေးရနိဗ္ဗာန်ပြည်နော်ဒါပွားများခြင်းဖြင့်ပယ်အပ်တဲ့အာသဝအဲ့ဒါနံပါတ်၁ဖြစ်တဲ့ဉာဏ်အမြင်ဖြင့်ပယ်အပ်တဲ့အာသဝဆိုတာမြတ်စွာဘုရားကအေးတဲ့ဉာဏ်အမြင်ဖြင့်ပယ်အပ်တဲ့အာသဝဆိုတာဘာလဲဘယ်လိုလဲဆိုရင်လောကမှာအကျမ်းအမြင်နေပါတဲ့အရိယာသူတော်ကောင်းတွေနဲ့မတွေ့မဆုံရတဲ့အတွက်သူတော်ကောင်းတရားမှာကြွန့်ကျင်လေမာမှုမရှိတဲ့ပုထုဇဉ်ပုဂ္ဂိုလ်ဟာတဲ့နှလုံးမသွင်းတဲ့နှလုံးသွင်းတဲ့တရားကိုလည်း तू မသိဘူးနှလုံးမသွင်းတဲ့တရားကိုလည်း तू မသိဘူးသွင်းတဲ့ဒါလည်းမသိမသွင်းတဲ့ဒါလည်းမသိတဲ့အတွေ့အဲ့ဒီပုထုဇဉ်ဟာဘာဖြစ်လဲနှလုံးမသွင်းတဲ့တရားကိုနှလုံးသွင်းတော့တယ်နှလုံးသွင်းတဲ့တရားတွေကြတော့နှလုံးမသွင်းတော့ဘူးအဲ့လိုမျိုးနှလုံးမသွင်းတဲ့တရားတွေနှလုံးသွင်းပြီးတော့နှလုံးသွင်းတဲ့တရားတွေနှလုံးမသွင်းဘူးဆိုရင်ဘာဖြစ်ကုန်လဲ။ဩခုနပြောတယ်မဖြစ်သေးတဲ့နော်အာသဝတရားတွေဖြစ်မှာဖြစ်ပြီးသားအာသဝတရားတွေတိုးပွားမှာပေါ့။ဟုတ်ပြီနှလုံးမသွင်းတဲ့တရားကဘာတုံးဆိုတော့ဒီတရားတခုနှလုံးသွင်းလိုက်မယ်ဆိုရင်မဖြစ်သေးတဲ့ကာမတဝဘဝတဝနော်ဒိဋ္ဌာတဝအဝိဇ္ဇာတဝလို့ခေါ်တယ်အဲ့ဒီအာသဝတရားတွေဖြစ်လာကာမတဝဘဝတဝအဝိဇ္ဇာတဝအာသဝတရား၃ပါးဖြစ်လာတယ်ဖြစ်ပြီးတဲ့အာသဝတွေဟာလည်းပဲဘာဖြစ်လာလဲတိုးပွားလာတယ်အဲ့ဒီတရားဟာနှလုံးမသွင်းတဲ့တရားပဲဘုရားရှင်ပုဂ္ဂိုလ်မှာနှလုံးမသွင်းတဲ့တရားကိုနှလုံးသွင်းမယ်နှလုံးသွင်းတဲ့တရားကိုနှလုံးမသွင်းရင်ခုနပြောသလိုပဲမဖြစ်သေးတဲ့အာသဝတရားတွေဖြစ်မယ်ဖြစ်ပြီးသားအာသဝတွေတိုးမယ်မသိင်တော့အဖြစ်နှလုံးသွင်းပုံကဘုရားရှင်ပုဂ္ဂိုလ်သည်ဘယ်လိုနှလုံးသွင်းလဲငါသည်အတိတ်၌ဖြစ်ခဲ့ဘူးသလားမဖြစ်ခဲ့ဘူးလားဘယ်သူဖြစ်ခဲ့တယ်လဲအဘယ်သူဖြစ်ခဲ့တယ်လဲအဘယ်သူဖြစ်ပြီးတော့အဘယ်သူဖြစ်ခဲ့တာတော့ငါသည်အနာဂတ်ကာလမှာဖြစ်ဦးမှာလားမဖြစ်တော့ဘူးလားဘယ်သူဖြစ်ပြီးတော့ဘယ်သူဖြစ်ဘယ်လိုဖြစ်မှာလဲဒီပစ္စုပန်ဘဝမှာလည်းပဲငါဟုတ်ရဲ့လားငါမဟုတ်ဘူးလားငါဘလို့ဖြစ်နေသလဲငါဘယ်ကလာခဲ့သလဲဘယ်ကိုသွားရမှာလဲအဲ့ဒါလို့ကိုယ်ကိုယ်ကိုယ်နဲ့ပတ်သက်ပြီးတော့တို့လို့တို့လို့တွေးတော့ယုံမှတန်တရားတွေဖြစ်နေတာအဲ့ဒါမတင်တော့အပြင်းနှလုံးသွင်းတာဒီလိုနှလုံးသွင်းမျိုးဖြစ်သွားပြီဆိုရင်မတင်မတင်အပြင်းနှလုံးသွင်းတဲ့ပုရုษရှင်ပုဂ္ဂိုလ်မှာအယူမှား6မျိုးကတ်သွားတယ်ငါမှာအတ္တရှိတယ်ငါမှာအတ္တမရှိဘူးငါမှာအတ္တဖြစ်သားလင်ငါအတ္တဖြစ်သားလင်အတ္တကိုသိတယ်ငါဒီအတ္တဖြစ်သားလင်အတ္တမဟုတ်ဒီကိုသိတယ်ဒါကအယူဝါဒပိုင်းနေပေါ့ငါဒီအတ္တမဟုတ်သောအရာဖြစ်သားလင်အတ္တကိုသိတယ်ငါဒီငါရဲ့အတ္တဒီစကားပြောတတ်တယ်ခံစားတတ်တယ်ထို့ထို့ကောင်းမှုမကောင်းမှုတွေအကျိုးတွေကိုခံစားတယ်ရဲတဲ့ခိုင်တဲ့အခါခါသိင်းတည်တယ်ဖောက်ပြန်ပြောင်းလဲမှုမရှိဘူးဟောဒီအယူမှား6မျိုးနှလုံးသွင်းမှားရင်အယူမှား6မျိုးဖြစ်အယူမှား6မျိုးဆွဲသွားပြီဆိုရင်တဲ့အဲ့ဒါလိုဆွဲယူဖြစ်ပေါ်တဲ့အယူကိုဒိဋ္ဌိကန္တာရဒိဋ္ဌိသုညောဒိဋ္ဌိတန်ရောစင်အဲ့ဒီဒိဋ္ဌိတန်ရောစင်နဲ့ရှင်နဲ့အကြံအမြင်နဲတဲ့ပုထုရှင်ဟာဇာတိဇရာဗျာတိမရဏအတောကပရိဒီဝါဒီကဘယ်တော့မှမလွတ်တော့ဘူးဟောအကြံအမြင်ရှိတဲ့ပုထုရှင်ကြတော့အဲ့လိုမဟုတ်တော့အကြံအမြင်ရှိတဲ့အရိယသာဝကဘုရားရဲ့တပည့်ဒီနေရာမှာအရိယသာဝကဆိုတာကတော့ဒီအရိယဖြစ်တဲ့မြတ်စွာဘုရားရဲ့တပည့်လို့ခေါ်တော့အရိယသာဝကအရိယဖြစ်တဲ့ဘုရားရဲ့တပည့်အထုထိအပြင်ပြောမယ်ဆိုရင်ဝိပဿနာတရားတွေကိုပွားများအထုပြီးတော့သိခပတ္တဝိပဿနာကိုရောက်သွားတဲ့ပုဂ္ဂိုလ်ကိုသာလျှင်ဒါစင်စစ်ဧကံအရိယသာဝကဒါဟာတော့တော်တော်လေးမြင့်တော့အဲ့ဒီရောက်ဖို့ကတော့မနှွယ်ဘူးအဲ့ဒါအရိယအရိယသာဝကဟာသူတော်ကောင်းတွေနဲ့တွေ့ဆုံသူတော်ကောင်းတရားတွေမှာလိမ္မာကျွမ်းကျင်သွားတဲ့အတွက်နှလုံးသွင်းတဲ့တရားနှလုံးမသွင်းတဲ့တရားခွဲခြားသိတယ်။သိတဲ့အတွက်ကြောင့်နှလုံးမသွင်းတဲ့တရားတွေကိုနှလုံးမသွင်းဘူးနှလုံးသွင်းတဲ့တရားကိုသာနှလုံးသွင်းတယ်။အဲ့ဒါလို့နှလုံးသွင်းတဲ့အတွက်ကြောင့်မဖြစ်သေးတဲ့အာသဝတွေလည်းဖြစ်မလာတော့ဘူး။
ဖြစ်ပြီးသားအသွားတွေလည်းကျင်သွားတယ်။ဟောသင်တော့အကြောင်းအားဖြင့်နှလုံးသွင်းတဲ့နာယောနိတော်မနတိကာရဘာလို့ရမလဲ။ရိယတပည့်ကဒါဒုက္ခပဲ။နော်။သင်တော့အကြောင်းအားဖြင့်နှလုံးသွင်းရမယ်။ဒါဒုက္ခဖြစ်ကြောင်းပဲ။အာဒါဒုက္ခချုပ်ကြောင်းပဲ။ဒါဒုက္ခချုပ်အနိဗ္ဗာန်ရောက်ကြောင်းပဲ။အဲ့ဒါလိုနှလုံးသွင်းခြင်းသည်နှင်းနှင်းသောအဖြစ်နှလုံးသွင်းခြင်းပါပဲအဲ့ဒါလိုနှလုံးသွင်းတဲ့ပုဂ္ဂိုလ်မှာခန္ဓာကိုယ်နဲ့ဆက်တဲ့အမြင်မှဘူးတက္ကာယတွေတက္ကာယဒိဋ္ဌိတွေတွေးတော်ယုံမှမှုဝိသိကိစ္စတွေအလွဲအမှားသုံးသပ်မှုဆိုတဲ့အလေးအကျင့်များပေါ်မှာလွဲမှားစွာသုံးသပ်မှုဆိုတဲ့သီလပဒပရမတ္ထာတွေခွေတို့ရဲ့အကျင့်နှွားတို့ရဲ့အကျင့်ဟာကိလေသာစင်ကြယ်ရောဆိုပြီးတော့လွဲမှားစွာသုံးသပ်တဲ့ဒိဋ္ဌိနော်ပဒမျိုးပေါ့သီလပဒပရမတ္ထာတန်ရောစင်အဲ့ဒီဒိဋ္ဌိရဲ့ဝိသိကိစ္စနော်သီလပဒပရမတ္ထဆိုတဲ့ဒီတန်ရောစင်သုံးပါးဟာကျင့်သွားပါလေအာသဝတွေကိုဉာဏ်အမြင်ဖြင့်ပယ်ပါပယ်ရပါမယ်နောက်စေအောင်သိခြင်းဖြင့်ပယ်မယ်ဆိုတာတော့ရှင်းပါတယ်ဗျာမျက်စိနာနာရှာကိုယ်စိတ်အိန္ဒြေစောင့်စည်းစောင့်စည်းလို့ရှင်မဖြစ်သေးတဲ့အာသဝတွေမဖြစ်တော့ဘူးဖြစ်ပြီးသားအာသဝတွေကင်းမယ်ဗျာမိဝဲခြင်းဖြင့်ပယ်တယ်ဒါဘုန်းကြီးခုနပြောပြီးစွမ်းသင်္ကန်းကြောင့်စီပစ္စည်းလေးပါညာဖြစ်ဆင်းရင်မိွဲတယ်ပဲကိစ္စမဆိုနော်အဲ့ဒါအာသဝရီกินကြောင်းဒီခံပြီးတော့ပယ်တယ်ဆိုတာအိုးအပြင်ဘက်ကအာယုန်နေလဲပယ်တယ်နော်ချမ်းပူဟာတွေလဲပယ်တယ်သူများဆဲတာဆိုတာနောက်ဆုံးခန္ဓာကိုယ်ထဲမှာဖြစ်တဲ့ယောဂဝိညာဉ်ဒီခံဖောက်ပြန်တာတွေဒီခံအဲ့ဒါဆိုရင်ကိလေသာတွေပယ်ကြောင်းပဲနောက်ရှောင်ရှားပြီးတော့ပယ်တယ်ဆိုတာလောကမှာကြံတန်းတဲ့ဆင်းနေမြင်းနေနွားတွေရှောင်နေဟာမြင်းကိုတင်းကိုခလုတ်ဆူးညောင်းနေရှောင်နေအဲသတင်းသုံးပေါ်ထဲမှာဆိုလို့ရှိရင်လည်းအဲယုံပါတဲ့ပုံကိုယ်လေးပေါ့ရှောင်းတယ်ဆွမ်းခံကြွရင်လည်းမကြွတင်တဲ့မလျော်တဲ့အဆွမ်းခံအင်းကြီးရှောင်းရှားတယ်ဒီလိုစသည်ဖြင့်ဒါဟာရှောင်းတဲ့နာကိုရှောင်းခြင်းဟာလည်းအာသဝကိုပယ်နေတဲ့မျိုးပဲတဲ့နောက်ပယ်ဖြောက်တာမေ့ပယ်ဖြောက်တယ်ခေါ်တာပေါ့ကာမဝိတ္တိကျန်နေပြီထားတဲ့ထားလို့မရဘူးဘာရဝိတ္တိကျန်နေပြီဒီထဲထားလို့မရဘူးဖြောက်အောင်နေစေမှုဝိနာဝိတ္တိကျန်နေပြီတင်းထားလို့မရဖြောက်အောင်အဲ့ဆက်ထားပြီဆိုရင်မဖြစ်သေးတဲ့အကုသိုလ်တွေဖြစ်လာမယ်ဖြစ်ပြီးသားအကုသိုလ်တွေတိုးလာမှာအဲ့နောက်ဆုံးခုနှစ်ခုမြောက်ကတော့ပွားများတာတင့်မတင့်ဟောတင့်မတင့်ဆင်ခြင်းဘုဆင်ပွားလက်ကိလေသာအေးရနိဗ္ဗာန်ပြီဒါကတော့နောက်ဆုံးအရေးတကြီးဆုံးချက်ပါပဲပွားများခြင်းဖြင့်ပိတ်အပ်တဲ့အာသဝဆိုတာရိယာတပည့်ဒီသတိတန်ဘုဆင်သတိမပြတ်အမြဲတမ်းအတိကယသတိမပြတ်တာကသတိတံမောစင်အတိကယမှာဓမ္မဝုစီယတံမောစင်သတိမပြတ်အတိကပ်ပြီးတော့မပြတ်ဝီရိယထားရမယ်အပြတ်ဝီရိယထားဆိုတာဝီရိယတံမောစင်နောက်ပိဋိပတ္တိသမာဓိနော်ဥပေက္ခလည်းရှိရမယ်ဟောနော်သတိမပြတ်အတိကပ်မပြတ်ဝီရိယထားရမယ်ပိဋိပတ္တိသမာဓိဥပေက္ခတံမောစင်လည်းရှိရမယ်အဲအရာကိလေသာပယ်တတ်ခြင်းပဲကုသိုလ်ဖြစ်ကုသိုလ်ဖြစ်အောင်လုပ်နေပြီဆိုရင်ပိဋိပါပါစေကုသိုလ်ဖြစ်အောင်လုပ်နေပြီဆိုရင်ပသတိလည်းပါပါစေเนาะအနုစားပိဋိเนาะအယံစားပိဋိဒါတွေပါရတမာတိပါပါစေဥပေက္ခတံမစဉ်ပါပါစေအဲ့ဒီပုဂ္ဂိုလ်ဒီအာသဝကိုပယ်တာပဲအဲ့ဒါခုနှစ်ပါးအာသဝခုနှစ်ပါးပယ်ခြင်းတရားကိုမြတ်စွာဘုရားကအေးအဲ့ဒီလိုမျိုးအာသဝအလုံးကိုသာစီပိတ်ဆို့နေတဲ့ယဟန်ဟာတဏှာဖြတ်ပြီးတဲ့ယဟန်တန်ရောစဉ်ကျိုးကိုဖြီးချွတ်ပြီးတဲ့ယဟန်မာနကိုကောင်းစွာသိမြင်ပြီးတော့ဝဋ်ဒုက္ခကိုကုံဆုံးအောင်ပြုပြီးတဲ့ယဟန်ပဲအဲ့ဒါမြတ်စွာဘုရားကဟောလိုက်တာအဲ့ဒါကိုဘုန်းကြီးတို့အကြောင်းအရာလေးနည်းနည်းနဲ့ယူပြောမယ်ဆိုရင်တရားကိုအေးရာအေးချောင်းတရားလို့ဒီလိုပြောပါအေးရာအေးချောင်းတရားဒီကိလေသာပယ်တန်ဒီခုနှစ်မျိုးကိုသုံးဆွဲပြီးတော့မှရှေးရှေးသူတော်ကောင်းကြီးတွေဟာကိလေသာအပူပေးရနဲ့ကင်းဝေးကုန်ကြတာအရှင်မဟာဗုဒ္ဓဂောသအရှင်မြတ်ကြီးလည်းပဲယောဂီပုဂ္ဂိုလ်တွေကိုဆေးအဖြစ်ဟောဒီကိလေသာပယ်တန်ဒီပြီးခဲ့ပါတယ်အဲ့တော့ဒီနေရာမှာနော်ခုနတီးခံ၍ပယ်ရှောင်လွှဲပယ်မိပယ်ဖြောက်၍တက်အဘူအေးတန်တိခံပြီးတော့ကိလေသာယံတော်လှန်ခဲ့တာလေးနည်းနည်းရှိတယ်။နော်ဘုန်းကြီးတို့ဒီလောမတလောမတနာခဆိုတဲ့မထေ
ထိုမထေဟာတဘာဝတရားတွေကပူဓာတွေအေးဓာတွေကိုအမြဲတမ်းတရားနှလုံးသွင်းပြီးတော့ကိလေသာပယ်သခဲ့တယ်တရားကိုလည်းအောင်အေးရအေးချောင်းတရားအပူကင်းဝေးတရားအေးပေါ့အများအပြားယောဂီတွေဟာတဘာဝတရားကပူလာပြီးအေးလာပြီးဆိုရင်မခံနိုင်တော့ပူရင်ပူလို့အေးရင်လည်းအေးလို့အကြောင်းပြပြီးတော့အဲလုံနေကြတရားအလုပ်တီးအထူးအပြင်ကမ္မထာအလုပ်တီးဖြုတ်ကြကြဖြုတ်တတ်ကြအဲ့ဒီအရှင်လောမတနာခမထေရအလုပ်မဟုတ်တခါမှာတော့မထေရစေတိယတောင်ပြီးရင်ကားကုကမ္မထာအကြောင်းတိုင်းမှာနေနေတဲ့ချိန်ယာတိဥဒုကညမတအေးတဲ့ချိန်အန္တရအန္တရခေါ်တာပေါ့အန္တရတကလည်းခေါ်တာတဘိုးထဲနဲ့တပေါင်းကြရက်ရှိရက်အင်မတန်အေးတဲ့ရက်ယမတာတာသေမင်းအဆွဲထက်တဲ့ရက်လည်းခေါ်တာသေမင်းအဆွဲထက်တဲ့ရက်ဆိုတာအသေးပြောင်းများတဲ့ရက်ဒီယမတာတာသေမင်းအဆွဲထက်တဲ့ရက်အင်မတန်အေးတာအဲ့ဒီချိန်ကြီးမှာအဘောဂာတိကထုတင်ဆောက်တည်တယ်ဗျာတောင်ထိတ်ကမ္မထာကြောင့်လွင်ဒီကောင်းကြီးအေးတံအမှုမထားဘဲနဲ့တမဲတရားရှူသွားတယ်ဗျာအဲ့ဒါနဗိရဲ့လာလျှောက်တယ်အရှင်နာကနာကအဲနဗိယလာလျှောက်တယ်လေရောင်းတော့အဲသူကိုယ်သူသတိပေးတယ်ပေါ့သူကိုယ်သူငါရှင်နာကမင်းအခုအေးနေတယ်ဆိုတာဟာဟိုးလောကန္တရငရဲမှာခံရတဲ့ငရဲသားတွေနဲ့စာရင်ဘာမှမဟုတ်သေးဘူးစာမဖွဲ့တော့သေးဘူးဟိုမှာအေးတယ်ဆိုတာကခါတယ်မြည်မြည်ကြည်သွားအောင်အေးတာအဲ့ဒီမှာလဲတင်ငရဲကြပြီးတော့ခံစားခဲ့ပူပြီအဲ့ဒီအီလာပါတယ်ဆိုတဲ့လောကန္တရငရဲကိုနောက်ထပ်မသွားခြင်းမှုဆိုရင်တော့တဏှာပြတ်အောင်ကြိုးစားအာအလွန်ပူပြင်းတဲ့ကာလစီရီးယားတောင်ထိပ်ဆိုတာပူတော်ပူသေးတောင်ထိပ်အဲ့ဒါဆွန်စားပြီးလှမ်းကိုပြင်ပစင်ညာကမ္မထာမှတ်အာဂျိုင်းကချွေးတွေထွက်သင်္ကန်းကြီးရဲ့ချွေးတွေထွက်တကူလုံးကားတဲ့သင်္ကန်းကြီးကရေညှစ်လို့ရလောက်ထွက်တာ။ဒါလည်းအရှင်မြတ်ကကမ္မထာမလွတ်ဘူး။အဲ့ဒါတချို့ကပြောတာပေါ့နော်။เสียเมียหัวเบนาลีจั่วပြီးတော့တရင်သုံးမှာဖះไอ้นาကအပူတက်တာတယ်ဖះပြန်ပြောတာငါရှင်တို့ဒီမှာအပူဘေးကြီးနဲ့ပဲထိုင်နေတာတဲ့မဟာအောစီငရေကြီးမှာကဒီတက်တောင်မှနှိုင်းရှင်မရအောင်ကိုပူပါသေးတယ်ငါတို့အပူရောတဲ့အချိန်ညင်ရောက်ခဲ့ပြီးပါပြီဒီအပူကအများကြီးတက်တာပါသေးတယ်ဆိုပြီးတော့ကမ္မထမှတ်မြတ်တာအပူကင်းဝေးတရားအေးဒါတော့အေးလွင်ရဲ့မွေးနေမှာတကယ်အပူကင်းဝေးတာကတော့ဖြင့်တရားသီသာအေးရအေးချောင်းပဲဘယ်လိုအခြေအနေမျိုးမှမဆိုတရားမဖြုတ်ဘူးခန္ဒီပရမန်တဘောတိတိခါတရားလက်ကင်ထားပြီးတော့အမတန်ကိုစူးစမ်းခဲ့တဲ့အဲ့ဒီလောမတနာကဆိုတဲ့မထေကြီးဟာသာသနာမှာစံပြပါပဲနော်နောက်ဘုန်းကြီးတို့တိတ်တဘူမိဆိုတဲ့မထေတပါရှိတို့ဒေသဘူမိဆိုတဲ့မထေတပါးဟာလေအင်မတန်ဒါချီးမွမ်းထိုက်တဲ့မထေတပါးပဲเนาะအင်မတန်ချီးမွမ်းထိုက်တဲ့မထေတပါးပြောလို့ရှိရင်ဒီမန္တလာရာမအကြောင်းခေါ်တာပေါ့လေเนาะမန္တလာရာမအကြောင်းဒေသဘူမိတဲ့ကံလာရောမန္တလာရာမအကြောင်းမှာနေတယ်သူကဝီနီပိတ္တကာကိုသင်ယူနေတဲ့ယဟန်တော်တပါးပေါ့အဲ့ဒါတနေ့ကျတော့ရွာထဲဆွမ်းခံကြွားရင်းနဲ့ဝိသဘာကမာတုခာမတယောက်ကိုမြင်ပြီးတော့ကြီးမိသွားတယ်ပေါ့ဗျာကြီးမိသွားပြီးတော့ဆွဲလန်းသွားတယ်တက်မဲ့သွားတယ်ကာမဝိတ္တတိအတင်းခါတဲ့ခန္ဓာကိုယ်လေးကိုစိတ်အစဉ်နဲ့ဝင်လာပြီးတော့ဘလုံးမကိုထိမ့်လို့သိမ့်လို့မရတော့ဘူးစိတ်ထဲမှာတဏှာဆူညောင်ဆူးသွားတယ်ဆောက်တရားမရတော့အဲ့ဒီမှာသူကုသူသူတည်လိုက်ပြီးငါကာမရာဂတဏှာညောင်ဆိုးပြီးဝိသဘာကမာတုကာမကိုမြင်ပြီးလက်အချင်းအဆပြီးတော့ဆွဲလန်းတဲ့စိတ်ဒေါကညောင်တဏှာညောင်ဆိုးပြီးဒီကာမဝိတက်ကြီးသားလင်ကြီးထွားလာရင်တော့ငါကိုတော့အပယ်ချတော့မှအမှန်ပဲအဲ့ဒီမှာဆွမ်းခံကြွားရင်လည်းခြေတော့ကိုဇုံရိုက်ချလိုက်တာဆက်မကြွားတော့ရိုက်ချပြီးတော့မှဒီတပိတ်ထဲမှာပါတဲ့ဆွမ်းသူ့ရဲ့ဒီတပိတ်ထဲမှာပါတဲ့ဆွမ်းအဲ့ဒီတပိတ်ထဲမှာပါတဲ့ဆွမ်းကိုလည်းသူကသူ့ရဲ့အလုအကျွေးကူဖြစ်တဲ့ပုဂ္ဂိုလ်ကိုခေါ်ပြီးတော့ပဲအဲ့ဒီအလုအကျွေးဖြစ်တဲ့ယဟန်ရဲ့တပိတ်ထဲကိုပဲထည့်ပြလိုက်တော့တပိတ်ထဲကိုထည့်ပြီးတော့သူခါတဲ့
ဟိုအပြတ်ကိုပြောခဲ့တော့တာနော်အမှားယောဂဖြစ်နေတယ်နော်အမှားယောဂဖြစ်နေတယ်အဲ့တော့ဒီငါပြောရလို့ရှင်ဆင်းပြန်ကုလိုက်အောင်ပဲပေါ့လေတဘောတော့နော်အဲ့ဒါသူ့ရဲ့ဆရာဘုန်းကြီးရှိသူရောက်ရောက်သွားတယ်ဆရာဘုန်းကြီးရှိရောက်တဲ့ခါကျတော့သူပြောပြတာဆရာဘုရားတပီတော့မှာယုတ်တိရဲ့ယောဂဖြစ်ပေါ်လာပြီးတော့အဲ့ဒီယောဂခံစားနေရပါတယ်အမှန်ကတော့ယုတ်ယောဂမဟုတ်ဘူးစိတ်ယောဂကာမဝိတ္တနော်မာတုကာမကိုမြင်ပြီးတော့တတ်မှတ်တဲ့ယောဂအမြန်ကုစားပစ်လို့ပါတယ်ဖေဟာဖေဟာတပီတော့ဒီယောဂကိုကုလို့ပျောက်လို့ရှင်ကျေးဇူးရှင်ဆရာထံတပီတော့ပြန်လာခဲ့ပါမယ်ဖေဟာမပျောက်ရင်တော့တပီတော့ပြန်မလာတော့ပါဘူးဖေဟာဒါရမလို့ဒီနေ့ညနေစာဝါဒီနေ့နေကင်းစာဝါနဲ့ညနေစာဝါအတွက်တော့တပည့်တော်စာဝါမလိုက်နိုင်တော့ပါဘူးခင်ဗျာတပည့်တော်ကိုစောင့်နေပါတော့နေပေါ့အဲမနေ့ပြန်မနေ့နောက်တည်းမနေ့စာဝါကတော့ဖြင့်တပည့်တော်ကိုဟိုစောင့်နေရင်တော့စောင့်စီချင်ပါတယ်ခင်ဗျာခွင့်ပြုပါဦးခင်ဗျာဆက်ပြီးတော့တခါတည်းအဲ့ဒီကနေထွက်သွားပြီးတော့ဟိုးမလေးရအရင်မှာတရင်သုံးနေမဟာသံဃာရကိတာမထေရကြီးရှိရောက်သွားတယ်။အဲဒီအချိန်မှာသံဃာရကိတာမထေရကြီးကလည်းကြောင်းထဲမှာရှိတဲ့ဒီသေရမိုးတဲ့တရားမန္တပ်ထဲမှာအသုံးဆောင်လေးတွေနေရာတကျသိမ့်စီနေတာ။အဲ့ဒါမထေရကြီးနားသွားပြီးတော့ခုနဒေတာဘူမီမထေရကသွားဥချ။တပိလွယ်လေးနဲ့လက်ထပ်သင်္ကန်းကြီးနဲ့ဥချလည်းအရှင်ဘုရားကြီးကလှဲ့တော်မကြည့်။ပြောတော့ပြောတယ်ငါရှင်တဲ့။တဲ့ရဲ့တပိတ်တင်ငန်းနေနေရာတကြသိမ့်စီထားပါအောင်နေရာတကြသိမ့်စီလိုက်ပါအောင်တဲ့အဲ့လိုမင်းတဲ့အခါအရှင်ဒိဋ္ဌဘူမိမထေရလည်းအဲသူကလည်းလာခဲ့တာကပြောရလို့ရှင်ယောဂကုဖို့လာခဲ့တာဆိုတော့စိတ်ကနည်းနည်းလောနေတာပေါ့ဒီဆရာတော်ကြီးဗျာတဲ့တပိတော်မှာယောဂဝေဒနာတစ်ခုဆွတ်ကတ်နေပါတယ်တဲ့ဒီယောဂကိုကုပေးနိုင်ရင်တော့ဘုရားတပည့်တော်ရဲ့တပည့်သင်္ကန်းတွေကိုဒီနေရာမှာနေရာတကျသင်စီထားပါမယ်ဘုရားတဲ့ဒီလိုပဲလျှောက်လိုက်အဲ့တော့ဆရာတော်ကြီးကလည်းမိတ်နေငါရှင်တဲ့ယခုသင်ယောဂါကိုကုပေးနိုင်တဲ့ဆရာသမားထံကိုသင်ရောက်နေပြီပဲတဲ့သင်ရဲ့တပည့်သင်္ကန်းတွေသိနာသင်စီထားလိုက်ပါတဲ့ယဟနာရှင်မြတ်ကြီးကဘာယောဂါနဲ့လာခဲ့တယ်အာဖြစ်ချင်တယ်ဆိုတာနှလုံးသွင်းလို့ဆင်ញင်ပြီးတော့တည်ပြီးသားဒါကြောင့်ဒီစကားမင်းနေအဲ့တော့အဲ့ဒီဒေတာဘုရားမထေရစဉ်းစားတယ်အေးဒီဆရာတော်ကြီးဟာဘာမှမသိမှမြင်မဲနဲ့တော့ဒီလိုမမိန်တော့ဘူးနော်သိမြင်ပြီးလို့လာလင်မိန်တာပဲပြီးတော့သူနှလုံးသွင်းဆင်ញင်ပြီးတော့တပည့်တင်ကနေတိမ်စီနောက်ဆရာတော်ကြီးအနီးပါချင်ကအမဝကြီးဝငယ်တွေပြုတ်ရှိခိုးမထေကြီးကလည်းဆင်ញင်လိုက်ပြီ။အော်ဒီမောင်ပဇင်းလေးဟာราคาစရိုက်ရှိနေတဲ့ပုပ်ဝေပဲ။ဟုတ်တယ်လေ။မဝိသဘာကမိမမြင်ပြီးတော့ကြိုက်ခဲ့တာ၊နှစ်သက်ခဲ့တာ၊တမတ်ခဲ့တာ၊တဏှာညောင်းဆူးလာခဲ့တာ။အဲ့ဒါအရှင်မြတ်ကြီးကအတုပါကမ္မထံပေးလိုက်ပါတယ်နော်။အတုပါကမ္မထံစီပြန်တတ်အောင်တင်ကြားပေးလိုက်။အဲ့ဒါဒိသဘုံမီယဟန်ကလည်းဒီလာကလေးကသူကလမ်းမှာငါဆရာတော်ကြီးထံကကမ္မထမ်းရရင်တော့ငါဟဲ့ဒီနေရာမှာအထုမယ်ဆိုပြီးတော့တချုံဘုတ်တစ်ခုတရားကြည့်ခဲ့ပြီးသားအဲ့တော့ဒေသဘုံမီယဟန်ကလည်းပဲအဲတရားလဲနာပြီးရောကြာကြာမနေတော့ချက်ချင်းပဲထပြီးတော့တပည့်သင်္ကန်းနေယူဘဟုမာတင်းရှင်မြတ်ကြီးကိုမတ်တရက်ကနေဥချင်းချင်းချအဲငါရှင်မဟာဘူးဒီဘာကြောင့်မလို့အချင်းချင်းဥချနေရတာတော့မှန်မှာကျေးဇူးရှင်ဆရာတော်ကြီးဖေဟာနော်ဖះအစရှိတဲ့ဆရာသမားတွေဆိုတာဟာနီးပြီးယုံတာတတ်နိုင်ရတာပါဗျာတကယ်တော့တရားရချင်းကိုယ့်အလို့ကိုလုံးရမှာပါဗျာမှန်တယ်ကောင်းနော်ဖះအစရှိတဲ့ဆရာသမားတွေဆိုတာနီးပြီးယုံတာတတ်နိုင်ကြတာပါဗျာတကယ်တရားသူတရားများရချင်းတော့ကိုယ့်အလို့ကိုလုံးကြရမှာပါဗျာကိုယ့်အလို့ကိုလုံးရမယ်အလို့ကိုသိပြီးတော့တကယ်အဟုတ်လုံးနိုင်မှာပဲကောင်းပါတယ်ဗျာအလုံးနိုင်ရင်နေရာမကြပါဘူးခင်ဗျာခွင့်ပြုပါအောင်ခင်ဗျာဒါတပည့်တော်ဆရာတော်ကိုနောက်ဆုံးဖူးခြင်းပါပဲခင်ဗျာသူကလည်းအပြက်ပဲအဲ့တော့ဆရာတော်ကြီးကလည်းမိတ်ပါတယ်ဒီဒေတာဘူမီဆိုတဲ့ယဟန်ကိုတာထုတာထုငါရှင်မဟာဗုဒ္ဓီကြွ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 တလောက်ဆွဲလုံးလာဝရိယထက်သန်တဲ့ပုဂ္ဂိုလ်တွေအတွက်မတရားဖို့တရား
ဇမ္မဘူတရားရဖို့ဟာမခက်ခဲတော့ပါဘူးကွယ်မရနိုင်စရာအကြောင်းမရှိပါဘူးငါရှင်ဆက်ပြီးတော့အဲ့ဒါသာဓုခေါ်ပေးလိုက်တယ်အဲ့ဒီမှာဒေသဘူမိမတိလည်းပဲလာတော့ငါသူကြည့်ခဲ့တဲ့ချုပ်ပုံပေါင်းတဲ့ကိုဝင်ပြီးတော့မှအရှင်မြတ်ကြီးထံကနာယူခဲ့တဲ့အတိုင်းပဲတခါတည်းအတုပါကမ္မထံစီဖြန်းတကိုလုံးတကိုလုံးနော်အဲ့မှာဒီပန္တကူတင်ငန်းလေးဖြန့်ခင်းတင်မလေးခွဲပြီးတော့ဟိုးခေါင်းထိတ်စပယ်မွေးငင်းကနေစပြီးတော့တကိုယ်လုံးရဲ့အတုပမတည့်မတည့်ယွန်းစပွဲတွေကိုတကူပြီးတကူနှလုံးသွင်းအဲဒါလိုနှလုံးသွင်းဖန်များလာတာအတုပကမ္မထံနှလုံးသွင်းတာအာယုံထုံလာတော့ဥပဇရသမารီတွေရအာအရိယနဲ့တစ်စက်တဲ့အဘနာသမารီတွေတိရအဲဒီအတုပကမ္မထံစီးပြန်းမှုကိုကလည်းအခြေခံပြီးတော့မှခန္ဓာကိုယ်ပေါ်မှာယုံနာဓမ္မတွေရဲ့ဖြစ်မှုပြမှုသဘာဝတွေကိုခါတဲ့သုံးသပ်ဆင်ခြင်နဲ့တညာလုံးတညာလုံးမအိပ်ဘူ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 းအဲ့ဒါနောက်နေ့မနေ့အရုံလဲတက်ကြောယဟန်ကိစ္စပြီးသွားပါတယ်တဲ့အဲတီကာဆရာပြောတာကတော့အနာခံဖြစ်သွားပါတယ်တဲ့နော်အဲအဲ့ဒါအရှင်ဒေသဘုမိမထေရလဲနေအရုံတက်တာနဲ့ချုပ်ဘုတ်ထရထွက်ပြီးတာနဲ့လာခဲ့တဲ့ကံလာရွာမန္တရာဓမ္မကျောင်းတဲ့ကိုပြန်ကြွအဲကျောင်းနိုင်ဆရာတော်ကြီးကလဲသူပြောထားတဲ့အတိုင်းမနေ့ကင်းစာပါတပီတော့မှီရင်လဲမှီမယ်ပေါ့နော်စောင့်ကြိုပါစလို့ဟိုမှာစောင့်နေနော်ဒီမထေရတဲ့ညံအင်မတန်ထက်မြက်ပြီးတော့မှစာရိစုပေါင်းရွတ်ဆွေတဲ့နေရာမှာလဲခေါင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ဖြစ်ပါတယ်တရားရှုမှလိုက်တာအနာဂံဖြစ်သွားပါတယ်ဟာငါအနာဂံဖြစ်ပြီกว่าဆိုပြီးတော့စာပေပရိယတ်တီမှာတွန့်ဆုံမှုမရှိဘဲနဲ့နောက်နေ့မနေ့ခင်းစာဝအမိရောက်လာပါတယ်အဲတီဃာရဆွေတော့ဒါအနာဂံဖြစ်တယ်ပေါ့ဗျာအဲ့တော့ကိလေသာအာသဝတရားတွေမဖြစ်ဖို့ကိလေသာကိုကာကွယ်နှင်ထုတ်တဲ့ဤအာသဝတရားတွေကိုနှင်ထုတ်တဲ့ဤဒါမြတ်စွာဘုရားကတပ္ပသဝသုံးမှာဟောထားတာဟောဒီရှင်တိတဘူမိတိတဘူမိမထေတို့လိုခုနလောမတနာကမထေတို့လိုဒါအထုတ်ကြရမှာအခုတိတဘူမိမထေဆိုရင်စာပေသင်ကြရတယ်ဆွေးနွေးမေးမြန်းတယ်ကမ္မထံပေးတတ်တဲ့ဆရာထံချင်ကတ်တယ်နောက်ပြီးတော့မှနီလန်တရားနော်ဉာဏ်မျက်စိရအောင်အထုတ်တယ်အဲ့ဒီဉာဏ်မျက်စိနဲ့ကိလေသာကိုပယ်တတ်ခဲ့တယ်တရားမလို့အပူကင်းဝေးတရားဤဆိုတဲ့အတိုင်းပဲအဲတော်ဤလွင်ရမွေးနေမှာဒါအပူကင်းဝေးချောင်းနော်တရားကောင်းတွေကိုဤရာဤချောင်းတရားကောင်းတွေကိုလက်တွေ့ကြကြကျင့်ကြအထုချင်းဖြင့်ကိလေသာတွေတကယ်ငြိမ့်တဲ့အခုနပြောခဲ့လို့တင့်မတင်ဆင်ញံဘိုးကျင်ဘိုးစင်ဘွားလက်ကိလေသာအေးရနိဗ္ဗာန်ပြီဆိုတဲ့ဤရာအေးရအမှန်နိဗ္ဗာန်ကိုမြန်မာပြုရမှာဖြစ်ပါတယ်ဒါကြောင့်ကုကုကိုကျော်တော်အေးလွင်ဒါနော်ဗိဒါကုကုကျော်နဲ့တကွာမိသားစုတွေအားလုံးဤတရားတော်ကိုနားယူနေကြတဲ့ကုသိုလ်ရှင်တွေအားလုံးကိလေသာအပူပေးကင်းဝေးပြီးတော့မှအေးရအေးချောင်ဖြစ်တဲ့တရားကောင်းတွေကိုစိတ်တိုင်းကြအထုတ်နိုင်ကြပါစေအလိုရှိတဲ့နော်အေးရအမှန်မြတ်နိဗ္ဗာန်ကိုလည်းလင်းမြန်စွာဆက်ရောက်၍မြတ်မပြုနိုင်ကြပါစေဘုန်းကြီးတို့ပြုတဲ့ကုသိုလ်ကောင်းမှုကိုကိုယ်ဆောင်နာယောဂဇောဘုံဇောတရားပြမှာစာထအားလုံးတော်ပါတို့ဟာအများပေးပါတယ်အများရာ၍ချမ်းသာကြပါစေမြန်မာနိုင်ငံတော်ကြီးတဲ့ပဲအဘူဝေကကင်းဝေးပါစေ